မင်္ဂလာပါရှင် KNA Entertainment Channel လေးကိုအပိတ်နားဆင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ KNA Entertainment Channel လေးကနေဒီနေ့မှပရိသတ်တွေနားဆင်ရမှာရောစာရေးဆရာမောင်နေဆွေရဲ့တောင်ပင်လည်းကိုင်းဤတိုင်းအကျော်အမောလို့အမည်ရတဲ့တိုင်းစာအုပ်လေးပါရှင်ဒီနေ့မှတော့ပရိသတ်တွေဟာဒီတိုင်းစာအုပ်လေးရဲ့အပိုင်း16ခုအခုပဲနားဆင်ကြတော့မှာပဲဖြစ်ပါတယ်ရှင်သူဟာမားခဲ့တဲ့အမားရဲ့အတွက်နောင်နာကြီးစွာရမရနဲ့အမျှမိတော်နောင်တော်တွေကလက်ခံလို့ကြည်နူဝမ်းမြောက်ရလေတယ်ရှင်သူတွေကကျွန်တော်တို့နဲ့၃ရက်ခရီးအခွာရောက်နေကြပြီဆိုတော့မိတော်နောင်တော်တို့အားလုံးကြားသိပြီဖြစ်ပါတယ်အဲဒါကြောင့်ဒီညကျွန်တော်တို့ဟာထိုးစစ်ဆင်လာတဲ့ရန်သူခုခံဖို့အတွက်တိုင်ပင်ကြမယ်ခိုင်းသီးသည့်ဟာခိုင်းကြုတ်တွေအကြည့်အမှုတွေနဲ့လက်ဝဲရန်လက်ရရန်တွေကြားဝါ၅ပေါင်လူလူလူစံ၃ယောက်တိုက်စံ9ပေါင်နဲ့မျိုးချစ်တပ်ပေါင်းစုံနိုင်ကြည်များတားရောက်ရှောင်များဒီစရာမှာလာရောက်စုဝေကြပါနောင်တော်ကြောင်းဝငါဘွားတော့ကင်းစကန်းတွေကိုစစ်ဆေးပေးပါဇန်နဲ့ညီတော်နောင်တော်တွေကိုတက်ဖွဲ့နဲ့ကိုအနားယူကြပါစစ်ဆေးရဲ့အတွက်ညနိုင်တိုင်းပင်ပြည့်ရဲ့နောက်မှာခေါင်းဆောင်တွေစီမံခန့်ခွဲတဲ့အတိုင်းတသွေးမတိန်လိုက်နာလှုပ်ဆောင်ကြပါလို့ကျွန်တော်တိုက်တွန်းစင်တယ်ကျွန်တော်တို့စုရုံးရင်ညီညွတ်ရင်တော့ရန်သူတွေရှုံးနေပြီးတော့တက်ဆုပ်ပြေးကြမှာသိကြပါတယ်တပ်ပေါင်းစုမျိုးချစ်တိုင်းသမားတွေကတပြိုင်နက်တည်းအော်ဟစ်ကျွေးကြော်လိုက်ကြတယ်ကျွေးကြော်တဲ့တွေကထိုက်စံတောင်တစ်ခုလုံးတုံခါတော်မတက်ပဲ့တင်ထမြတ်ပေါ်လာလေတယ်။တဲခိုစရာအတွင်းကမိဘုံတွေအလင်းရောင်ကြောင့်ထိန်လေးလို့နေတယ်။တိုင်းဖွဲ့အသည်တရားခေါင်းဆောင်တွေတိုင်းအကျော်မော်တွေကလူဟုဆန်းဆလာမဲ့စကားကိုစောင့်မျှော်နားဆင်နေကြတယ်။ပီကင်းမြို့တော်သွားပြီးလှုပ်ကြံမှုအတွက်စစ်စင်ရေးအစီအစဉ်ကိုမေတော်လိညာအသေးစိတ်ရေးဆွဲထားပြီဖြစ်ပါတယ်။ဒါပေမဲ့ရန်သူကဒီလောက်မြန်မြန်တည်တင်းရပြီးတော့ဒီလောက်မြန်မြန်ထိုးစစ်ဆင်လာလိမ့်မယ်လို့မျောလိမ့်မထားတဲ့အတွက်တိုက်စံတောင်းကိုကာကွယ်ဖို့အစီအစဉ်မရေးဆွဲရသေးပါဘူးအဲဒါကြောင့်နောင်တော်ရီအခုလိုစုဝေးခေါ်လိုက်ရခြင်းဖြစ်ပါတယ်ဒေနာပတိရာပဲအစီအစဉ်ကိုစပြောပါခင်ဗျာကဲမာဂိုင်းချုပ်မဲလူကဝင်ပြောလိုက်တယ်ကျွန်တော်တို့တပ်ပေါင်းစုမှာဂိုင်းဖွဲ့အသီးသီးပါနေတော့သူနီသူဟန်နေတော့ကျွမ်းကျင်မှုတွေရှိပါတယ်တိုက်စံတောင်းရဲ့အရှိဘက်အနောက်ဘက်နဲ့တောင်ဘက်ကရန်သူတွေရဲ့ဝင်လန်းတွေပါပဲမြောက်ဘက်ကတော့တဘာဝ၆ကဘာတားစီတွေကြောင့်ရန်သူတွေထိုးဖောက်ဝင်ရောက်နိုင်စရာမရှိပါဘူး။ဒါပေမဲ့အဲ့ဒီလမ်းဟာရန်သူတွေပထမဆုံးမျက်စိကျစရာလမ်းအဖြစ်သတ်မှတ်ပြီးတော့ကျွန်တော်တို့အတားစီတွေလောက်ရပါလိမ့်မယ်။ဟုတ်တယ်။ကြောက်ဆောင်ထိတ်ကန်နေပြီးတော့လူအင်အားနည်းနည်းနဲ့ရန်သူများများကိုရင်ဆိုင်နိုင်ဖို့အစီအစဉ်လုပ်ထားတဲ့နဲ့။ကြောင်ဖင်းလေးတခင်မလေးလင်းလင်းကဝင်ထောက်လိုက်တယ်။မမသေမီကမလာတဲ့လူဆိုတော့ဒီအတွေ့အကြုံမျိုးရှိပြီသားပါ။မမအနေနဲ့ဘလို့စီစီမျိုးလုပ်ရင်ကောင်းမယ်ဆိုတော့အကြံပေးပါဦး။လင်းလျာကောင်းကိုညင်သာစွာညှိပြလိုက်တယ်။ဒိုင်းအကျော်မော်တွေကိုစိတ်အားထက်သန်တဲ့မျက်လုံးအစုံနဲ့လမ်းကြည့်လိုက်တယ်။ချောက်ဆောင်ပေါ်မှာတော့ဂဲလုံးရဲနေရဆင်ထားတယ်။အစီအစဉ်လုပ်ရပါလိမ့်မယ်။ရန်သူတွေဒီလောက်ခက်ခက်ကဲကဲတက်လာရင်တော့ရန်နေရဆင်ထားတဲ့ဂဲလုံးတွေဖြုတ်ချပြီးတော့တိုက်ခိုက်နိုင်ပါတယ်။လူတယောက်တည်းနဲ့ရန်သူတရာလောက်ကိုရင်ဆိုင်လို့ရပါတယ်။ရန်နေရဆင်ဖို့အတွက်ကတော့ကျွမ်းကျင်သူတွေလူသေးတော့ပေါ့။မေတ္တိလရှင်ခိုင်းချုပ်ကဝင်ထောက်လိုက်တယ်။ကျမတို့တောင်ပင်လယ်တိုင်းသမားတွေကဒီအတက်ကိုတတ်ကြပါရယ်။ဒါဆိုရင်တော့မြောက်ဖက်ကြောက်ဆောင်လန်းကိုတောင်ပင်လယ်တိုင်းအဖွဲ့ကတောင်းယူပါ။ဆက်ပြီးတော့ကျန်းတဲ့လမ်းသုံးလမ်းကိုကြည့်ကြရအောင်။တောင်ဘက်လယ်ကကွေးမြေဖြစ်တယ်လေ။ဒီလမ်းကရန်သူတွေအတွက်အနေရအကင်းဆုံးလမ်းပဲ။အနေရကင်းတဲ့လမ်းကိုတော့အနေရအများဆုံးလမ်းအဖြစ်လောက်ရတာမခက်ပါဘူး။ဘယ်လိုလုပ်မယ်ဆိုတာပြောပါအောင်အကိုကြောက်ဝင်ကျွန်တော်တို့၅ယောက်ကမုတ်ဆိုးတွေဆိုတော့မုတ်ဆိုးအလုပ်ကိုလုပ်တတ်ပါတယ်။ဒီလမ်းမှာထောင်ကျောက်ကျင်းတွေတူးထားမယ်။အပေါ်ရကနေပြီးတော့မြက်တွေကိုဟမ်မပြက်ဖုံးထားမယ်။ရန်သူတွေတရကြမ်းချီတက်လာတဲ့အခါမှာတော့ဒီကျင်းတွေကိုကျကြမယ်လေ။ဒီဘက်သစ်ပင်တွေမှာရှိတဲ့နေရာတွေမှာကျတော့ကျင်းထဲမှာညောင်တွေဆူးတွေဆင်ထားမှာဆိုတော့ကျင်းထဲကျတာနဲ့ဒဏ်ရာရကြမှာပဲ။ခလုတ်ထောင်ကျောက်တွေဆင်ထားမယ်။နွယ်ကျိုးတွေနဲ့လှုပ်ထားတဲ့ဒီထောင်ကျောက်တွေရဲ့ဝင်တာနဲ့ကျောကွင်းဆုတ်ပြီးတော့တပင်တွေပေါ်ဆွဲတင်တာခင်ရမှာပဲလေဒီထောင်ကျောက်ဆင်ဖို့အတွက်တော့လူအင်အားများများတော့လိုပါတယ်တနေ့နဲ့တညထောင်ကျောက်တွေဆင်လိုက်ရင်တော့ရန်သူတထောင်လောက်ကိုလွယ်လွယ်လေးရှင်းပြနိုင်မှာပါလူရင်အတွက်တော့နောင်တော်မဲလူကကူညီပါခင်ဗျာကျွန်တော်လူတွေလိုအပ်တဲ့လောက်ခေါ်ပြီးတော့သုံးနိုင်ပါတယ်လူဟူစန်းကခေါင်းတဆတ်ဆတ်ညှိပြီးတော့မေရော်လိကြီးအနာကပ်ပြီးတစုံတရာကိုတီးလို့ပြောဆိုလိုက်တယ်မေတော်လိကြီးခေါင်းငိမ့်ပြတဲ့အခါလူဟူစန်းကစကားဆလိုက်တယ်
တောင်ဘက်လမ်းနဲ့မြောက်ဘက်လမ်းတက်တော့ပြီးသွားပါပြီ။အခုအရှိဘက်လမ်းကိုကြည့်အောင်။ထိုက်ဆန်တောင်ရဲ့အရှိဘက်မှာရေကြောင်တားဆီးရှိနေတယ်ဆိုတာအလုံးအသိပါပဲ။အဲဒါကြောင့်ရန်သူတွေလိုင်းတော့ဝါဖောင်ဒါမှမဟုတ်လေကိုတောင်းရလိမ့်မယ်။ကျွန်တော်တို့ကမြစ်ထဲမှာခလုတ်စူးညောင်တွေစင်ထားရပါလိမ့်မယ်။ပြီးတော့အနောက်ဘက်လမ်းကတောင်တန်းရှိပြီးတော့တောင်ထူတက်တော့အဲဒီဘက်မှာလည်းအလားတူပဲထောင်ချောက်ဆင်းရလိမ့်မယ်။အဲ့ဒီထောင်ကျောက်တွေဆင်းဖို့တော့မေတော်လိရအစိပ်ပြေဝင်နဲ့လင့်ဖုံဖုံတို့ကဥဆောင်ပါလိမ့်မယ်။မေတီလရှင်ကာယကူညီပါ။သမားတော်ကိုင်းအနေနဲ့မျက်ရည်ကိုဆင်းမုံကိုအမြန်ဆုံးဖော်ဆက်ပြီးကျွန်တော်တို့ကိုပေးပါ။ထောင်ကျောက်တွေမှာဒီဆင်းမုံသုံးရပါလိမ့်မယ်။ထောင်ကျောက်တွေကိုဆင်းတာတော့ဟုတ်ပါပြီ။ရန်သူကိုခုခံဖို့တပ်ဖွဲ့ရရောဘလို့ဖွဲ့မလဲ။ထိုင်ဆန်းခုနှစ်ဘောခေါင်းဆောင်ကအဓိကကြတဲ့မေကိုမေးလိုက်တယ်။လူဟုဆန်းကအဲ့ဒီအမေကိုဖြေစေခြင်းနဲ့ဟန်နဲ့အစိပ်ပြေဝံကိုလမ်းကြည့်လိုက်တယ်။ကျွန်တော်တို့ကလူအင်အားအရလူ900ပါတဲ့တပ်ဖွဲ့၈ဖွဲ့ကိုဖွဲ့ရပါလိမ့်မယ်။ပထမတပ်ဖွဲ့၄ဖွဲ့ကအရှိအနောက်တောင်မြောက်အရက်၄မြန်းနာနေရန်သူအရင်ဆိုင်ရမယ်။ခြံဖွဲ့တပ်ဖွဲ့တွေကတော့ပထမ၄ဖွဲ့ကိုကူညီဖို့အသင့်ရှိနေရမယ်။ဥပမာဒီတောင်မြောက်လမ်းကြောင်းမှာဆိုပါတော့လူ900အဖွဲ့ကရန်သူကိုလျက်တစ်ပြက်ဝင်တိုက်တဲ့အချိန်မှာနောက်900အသင့်ရှိနေရမယ်။ပထမအဖွဲ့အနေနဲ့လျှက်တစ်ပြက်တိုက်ပြီးတော့တစ်ပြက်ပြန်ဆုတ်ရမယ်လေ။ရန်သူတွေဖြိုဖျက်ဖြစ်နေတော့ဒုတိယအဖွဲ့ကလျှက်တစ်ပြက်ဝင်တိုက်ပြီးတော့လျှက်တစ်ပြက်ပြန်ဆုတ်ရမယ်။ဒီနေရာမှာရန်သူအပိတ်ခံရပြီးတော့အကျဉ်းချက်ဖြစ်နေရင်ပထမအဖွဲ့ကဒုတိယအဖွဲ့ကိုဝင်ကူရမယ်။အဲ့ဒီလိုတိုက်ရင်လည်းရန်သူတွေကိုထောင်ချောက်ထဲရအောင်စစ်မြူလာရမယ်။ရန်သူအင်အား2500ကိုကျွန်တော်တို့လူ4000နဲ့ရင်ဆိုင်ရမှာဆိုတော့ရန်သူကကျွန်တော်တို့ထဲအင်အား6ဆပိုများနေရလေ။ရန်သူအင်အားနှဲတော့အောင်ကျွန်တော်တို့ချွေပြစ်ရမယ်။အစီအစဉ်အားလုံးကောင်းပါရဲ့ခင်ဗျာ။ထောင်ကျောက်တွေဆင်းဖို့အမြန်ဆုံးစကြပါ။အချင်းကလည်းနှဲတော့ပါပြီ။အားလုံးအနားယူကြပါ။မနေ့ပြန်ကြရင်စောရိပ်ထပြီးတော့အလုံးလုံးကြားရပါလိမ့်မယ်။အားလုံးကိုယ့်နေရာကိုပြန်ပြီးအနားယူကြပါ။လူတို့လူစံတို့ရောက်ကျွန်တော်နဲ့အတူခဏနေခဲ့ကြပါ။ဒိုင်းကျော်မော်တွေကထိုင်ရာကထပြီးဒဲကိုဇရက်ကထွက်သွားကြတယ်။အလုံးထွက်သွားပြီးတဲ့နောက်ဇေယျပေါ်မှာမေတော်လိကြီးနဲ့ကိုရံတော်လေးယောက်လင့်ဖုံဖုံအစိပ်ပြေဝါလူဟုဆန်းနဲ့လူထုလူဆန်းသုံးယောက်တို့ပဲကြံရစ်ခဲ့တယ်။နောင်တော်ကြီးတို့ကိုကြီးလေးတဲ့တောင်ဝန်တစ်ခုပေးစရာရှိတယ်။ပေးပါပေးပါငါတို့ကခက်တာမှလုပ်ချင်တာလေ။တောင်ဝန်ကအင်မတန်ခက်ခဲပြီးတော့အန္တရာယ်များပါတယ်။နောင်တော်တို့ကရန်သူတပ်စခန်းနဲ့ထိုးပေါက်ဝင်သွားပြီးတော့ရန်သူတရင်ကိုသေးသေးချာချာစုံစမ်းထောက်လန့်ကြပါဒီကိစ္စအသက်နဲ့ရှင်ပြီးလောက်ရမှာဆိုတော့နောင်တော်တို့ညှိမယ်ဆိုရင်လည်းညှိနိုင်ပါတယ်လူတို့လူစံ၃ယောက်ကတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ညီလေးနဲ့ညီလာဒီကြောင်ကိုညှင်းကျင်သေးလားကွာကျွန်တော်တို့အသက်နဲ့ရှင်ရတဲ့အလိုမျိုးလုပ်ချင်တာအကိုရဲ့ဒါဆိုရင်မင်းနဲ့ငါတို့နဲ့သဘောချင်းတူနေပြီလေဒီကြောင်ကငါတို့ဘယ်ချေရဆပြီးတော့ဆောင်ရွက်ရင်ကောင်းမလဲကွာဒီချေရအကောင်းဆုံးပေါ့အကိုရာဒါဆိုရင်သွားကြမယ်ကွာငါတို့ကဆရာပေးရဲ့အကြောင်းကိုကြေပြောင်းထမ်းဆောင်ကြမယ်ကွာဟုတ်တယ်ဟုတ်တယ်လူတို့လူစံ၃ယောက်ကတယောက်တခွန်ပြောပြီးတော့ထွက်သွားကြတယ်သူတို့၃ယောက်တစ္ဆာခံလာအောင်လုံနိုင်တဲ့အတွက်လူလေးကိုချီးကျူးပါတယ်သူတို့၃ယောက်ကစိတ်တဘောတာထူဆန်းပြီးတော့နားလည်ရခက်ပေမဲ့တိတ်တစ္ဆာရှိတဲ့လူတွေပဲလူတွေခိုင်းလိုက်တာကိုသူတို့အသက်နဲ့ရှင်ပြီးတော့ဆောင်ရွက်ကြပါလိမ့်မယ်လူလူလူစံ၃ယောက်ထွက်သွားတဲ့နောက်မှာမေတော်လိကြီးကမှတ်ချက်ချလိုက်တယ်။အဲ့ဒီအချိန်အပြင်ဘက်ကစူးစူးညံ့ညံ့အတံပလန်တွေကိုကြားလိုက်ရတယ်။အတံပလန်တွေကြားရပြီးမရှိမနှောင်းမှာကြားဝါငါးဘော်ကရုံးကန်နေတဲ့လူတစ်ယောက်ကိုဆွဲခေါ်လာတယ်။ "तू ကဘသူလဲကွာ။ဘာဖြစ်လို့သူ့ကိုဖမ်းခေါ်လာရတာလဲ။"တောင်ကျေးမှာရည်တည်ရည်တည်လောက်နေရာတွေ့လို့ဖမ်းခေါ်လာတာ။အဲ့ဒီလူကရုံးကန်နေရင်ကနေခက်ချန်ကျင်းမာတဲ့မျက်နှာနဲ့လူဟူဆန်းတို့ကိုကြည့်လိုက်တယ်။မင်းမသူလဲ။မေတော်လေးရဲ့အတန်ကတင်းငင်ဆူးရှစွာပေါ်လာတယ်။ကျုပ်ကဒေနာပတိချင်းရဲ့ထောက်လှမ်းရင်းမူပဲလေ။ထိုက်ဆန်းတောင်မှာတိုင်းသမားတွေစုနေတယ်ဆိုလို့လားစုံစမ်းတာ။တဲ့တတိကောင်းပါလား။မင်းမဖြစ်လို့မလိမ့်တာလဲ။ကျုပ်ကယောက်ျားပဲဗျာ။ဘာဖြစ်လို့လိမ့်ရမှာလဲ။မင်းတည့်ရမှာမကြောက်ဘူးလား။ကျောက်တဲ့လူကနှခါတင်ရတယ်လို့လူကြီးတွေပြောကြတယ်လေ။ကျုပ်ကယောက်ျားပဲဗျာ။တခါပဲအသေးခံမယ်။ကျင်အဖိုးတန်တဲ့လူပါလား။မင်းလိုလူမျိုးများများရှိရင်ကောင်းမယ်။တတိကောင်းတဲ့သူကိုနှစ်သက်တတ်တဲ့မေတော်လေးကြီးကချီးကျူးလိုက်တယ်။
အဲ့ဒီလူကကြားဝါငါပေါ်လက်ထက်ကမသိမသာရှုံးရင်လင်းဖုံဖုံဘက်ကိုဝူးကနေလေးနဲ့မုတ်လိုက်တယ်။အစိပြေဝန်ကအဲ့ဒီလူငယ်ချိတ်ကိုလှဝါနဲ့ပြင်းထန်စွာရိုက်ချလိုက်တယ်။လူဟုတ်စံကအစိအထိမှန်သွားတဲ့လင်းဖုံဖုံစီကိုပြေးသွားတယ်။တမီရောလည်းအစိအထိမှန်သွားပြီ။ရှင်သူကိုတက်ပစ်လိုက်။တိုက်စံတောင်နောက်ထပ်ဘသူမှမကြိုက်အောင်တဲ့ရင်ပြန့်ထားလိုက်။ ဘုကိုစစ်တီတွေကတိုက်စံတောင်စီကိုဦးတည်ပြီးအပြင်းစီးတက်လာတယ်။စစ်သည်နာမတင်ခြင်းကတိုက်စံတောင်နဲ့တရုတ်လီတမိုင်ကန့်အကွာမှာတပ်စခန်ချဖို့အမိန်ပေးလိုက်တယ်။တိကက်ကျင်းတဲ့တွင်အလင်အမြန်ထိုးပြီးရနောက်တော့စစ်ဦးစီးတွေကိုခေါ်ပြီးတော့စစ်စင်ရေးကိုအသေးစိတ်စီစဉ်ရေးဆွဲတယ်။အဲဒီအချိန်မှာပဲထောက်လှမ်းရေးတပ်ဖွဲ့ဝင်တွေကလူသုံးယောက်ဖမ်းဆီးခေါ်ဆောင်လာတယ်။ဟေး!ဘာ
ตัวยาวก็จีไล่เจอะไรลูกตัวยาวเย่ตัวเฮงก็ทุ่งจานี่ยาวก็ตัดที่ผิวเลยนี่เอาว่าอับยาผู้ตาวุ่นส่งเอายาวเจ้าเจ้าตัวก็ตัวยาวเสียวุ่นเส้นท่าจ้าเลยมองสิมวยเรศเป็นหน่วยเอลูกเชี่ยลาบอยู่เอี่ยวสูจีเดียนดูเลยพี่เจ้ไม่รู้ประตูเลยลูกเจ้าลูกเส้นตัวยาวก็อยากเจเนียก็จีไล่เจ้เฮ้ยงารู้ประตูเลยเลยงารู้ลูกเส้นตัวยาวบ่มาหูละงาโกยเฉลยมีอันนี้ละจี มีอะไรนี่ไงส่วนงารู้ตัวยาวยันเนี่ยไม่เอาไปหนอท่านจีส่วนบ่ไม่เอากูละงารู้กูจีจักกะตีน่าบดีเนี่ยตัวยามะใจเส้นดาวตายเดมารู้ใจงารู้แล้วป้าเวบีใจเช่นเนี่ยจะเปียวอะไรไม่เอากูละเอาได้บ่ที่ตายเดมารู้อะจะนอนยี่กูต้องยังกูยายเสสเสดเจ้าข้าไปหาละไปไม่ได้เลยจะนอนดีกว่าหนูจะยันเนี่ยมาอายุกูสักพิษเนี่ย ลูดูลูเซนต้องยาวกะอภิญญูเนสกับพี่อ้อยในบีโลแต่มาลายจาวิพีเบเมอจึงปานิโลอภิญญูกูอธิบิโลเนสกับเรงกูตัวรู้เจนิสกับพี่อ้อยอธิบิเรนิโกสั่นเลยจึงต้องนิจาร์เฮ้ยไม่รู้บ้ากาวนี่เลยกว่าไม่รู้เมียนี่ละสิเตน่าบดีกว่าชาวเลียมูกะอ้อเงาเลยเจอริอาคาเชงะเตงเงจิมยาวเนยเมียนลงนี่เนยชาวเลียมูกูจีไลเจงารู้ตีดาเบ เตน่าบดีไม่เอาเลยพี่นี่ได้ไหมไม่เอาไปพูดเงาอย่างไรไม่รู้สาวอยู่เรื่องเงาจ้ากว่าเจ้าน่ะเสด็จน่าบดีก็เล่นเพศสูบยาเอโยเตยอยู่ไรใจเสด็จน่าบดีกี่ยาที่เขาจะนอนรู้สาวกันนี่มาเลยอะไรเราไม่เอาไปเล่าเฉยเลยคุยยังไงเนาะตัวเนี่ยใจแค่เฉยมาเสด็จน่าบดีจริงอ่ะลูกทุลุเซนต้องอยากกู้เสวยสานี่ลูกแต่บอกทุกคนเนี่ยเขาไม่ไรใจตัวง่ายเลยอยู่สิตายเดมากกว่าไม่เชื่อใจ ตีท่าเช่นน้อชาวเลียมูจงจีแกงาจ้าก็ช่วยกันเนี่ยสวยตัวบีเชิงก็เลี้ยดเบียเข้าชาไรใจเชิงก็ไม่ชอบเว้ยเนี่ยแล้วจะพยายามรู้จงจีแกงาจ้าก็เพ่อชาไรใจเชิงก็เล่นสาวเนี่ยสาวเนี่ยเนี่ยชอบไปไหมจงจีแกงาจ้าก็อาศัยไปสวยไปไหมสวยลุ่มยาวมีอะไรบ้างยามมันจะเบลเชิงก็แล้วก็สักเนี่ยลุ่มไรใจจงจีแกงาจ้าอัดเบียจูบอยู่ใช่เลยเชียวป้าตัวเลย เจ้าก้าจงจีแกยังเจ้าเล็กไก่กูที่เบี้ยวและเจ้าจ้าลูกจ้าตัวเองสิอุจิมุรุยเอาไม่ได้แต่งาหากันเหี้ยกันเหี้ยจะไปไหนเธอบอกอะไรจงจีแกยังเจ้าจู่ตัวรอตุลักกูจีไรเจ้ตัวเองเอาใจอาญาตัวจิมชีเบและกาวกาชาวไก่ลาลากูจะเอาใจอะไรทับบ้านแตงกวาเลยกว่าลูรู้ลูกเจ้าหนุ่ยแตงกวาบ้า ไม่รู้บ้าลูกชิโลงารู้จัดที่อันนั้นก็ไล่ลาเลยพี่อ้อจ๊ะฉันรู้เอเชียเลยเอามาอุ้มเชิดจิมาเลยไต้เซนต่างมาเชียไต้มาเรียฉันรู้อย่างยันดูเลยบ้าไม่รู้บลูโลกจะยังจี้มาเลยกว่าฉันรู้ฉันรู้ชอบแค่มาเลยบ้าเอเชียยังจี้ฉันรู้ตัดดินจะคู่พี่อ้อบ้าไหมพัดตัดดินเลยกว่าพี่อ้อจ๊ะเอเชียหนูอยากชอบเลยจี้อ้อไต้เซนต่างว่ามาแต่แค่ไล่ยาบ้าเลย ที่เดี๋ยวงั้นเราจะไปบีเลยกูได้เดี๋ยวมาเรียนอุตส่าห์เนี่ยเอเชียจะหุ่ยเต็มมีดอไม่รู้เลยอีบ้าตัวเดี๋ยวมาเรียนอุตส่าห์เนี่ยสิเดี๋ยวนับดีจบบ้าตัวเรามาอีอาลีเราสิบบ้าเลยสิเดี๋ยวนับดีจบยังยังนามาเจนน่ะเดี๋ยวยังอย่างเนี่ยพี่กันเนี่ยเล็ดตัวเลยไม่รู้งั้นเดี๋ยวสักแค่จำละที่ได้เดี๋ยวมาเรียนจะยังไม่สวยเดี๋ยวสักแค่มาไหมไม่รู้บ้าคุยยังรู้จะเล็บเปล่าใจกว่าบีเอก้าไม่รู้เลยสิก้าเล็บเปล่าอยู่
เลี้ยบยาโยกามีโนเนบ้ามามาสายเลยเอร่างอาเปียสิลูดูลูซันต้องโยกาเดินลายาสีโกเลจิไลจ่าเลยอารมณ์ชอบโมลาปาร์เลยไม่มาเจ้าโกจุ่ยไปไหมเอรีไม่มาโกประตูเบวามันตัวไม่ติดจ้าไม่ประตูเลยงั้นเนี่ยเมียเมียข้าอินสุแทนเนอ๋อเมียข้าสุราไม่เอาเสด็จนับดีกาเมียข้าเป็กโกเล่ไรเจ้เมียข้าเลี้ยบยาโยสุราปาร์เลย ที่อยู่บ่มาทุเรศในตาจีสิโน่เสียทำไมอ๋อเอร่าจังตัวลูกจีน่าวเข้าไปงั้นเราเอาไปยังไงเนาะมีเรื่องต้องอยากกูที่อยู่ยาสียาไหมแต่จีเนี่ยเขาไม่อยากให้เนี่ยจูเล่จีบบ่เข้าละเข้าแก่จีดูจีมาลาบาร์เองไม่รู้ว่าใจเส้นจะมัวแต่ทำอะไรเนี่ยเป็นเด็กอยู่อดีตสิส่งใจยังไหมชาเรดเรียนงาสีลาบัวไหมตัวเราอยากเสียงเหงาดีสิเนี่ย ถ้าสมัยส่งตีเดียไม่สวยกรีบอยู่อะไรเช่นกามีกว่าถ้าสมัยนู้นน่าจะรอเฮ้ยตัวนู้นน่าจะจุ๊ยไรบ้าเสด็จนับดีอ่ะไม่ไปไรจ้าเนี่ยจงจีเก่งอ่ะรู้รู้เส้นต้องอยากกูน่าจะจุ๊ยรู้รู้เส้นต้องอยากกูน่าจะใส่เสด็จนับดีก็สิ่งที่มือเรากูเส้นเย็นเนี่ยเป็นเด็กเชื่อมยานี่อยากกูไม่ตีไม่ตาน่าทำเนี่ยตัวเราอยากมุยากูจีเนาะอะไรจะเอาอย่างเรากูเส้นเวลาเรื่องพวกหามยูมั้ยสิ เฮ้ยไม่รู้ตัวอย่างซาดาวไปใช้เส้นจังตัวจ้าไปเลยงั้นแม่โมเลน่าเนี่ยใช้เส้นจังที่เดิมมาสู้เราเชื่อตัวอย่างแต่จริงอย่าทำมาพี่แม่รู้รู้เส้นตัวอย่างกับอุ้งหนูไปเลี้ยงยาสาวชุดตัวจ้าเลยรู้รู้เส้นตัวอย่างชุดตัวเราเนี่ยจะไปเนี่ยแม่ยังข้ากับเสด็จนับดีเชื่อมากูไว้ไรเจ้รู้รู้เส้นตัวอย่างกับอุ้งหนูไปเลี้ยงยาสาวชุดตัวจ้าเลยรู้รู้เส้นตัวอย่างชุดตัวเราเนี่ยจะไปเนี่ยแม่ยังข้ากับเสด็จนับดีเชื่อมากู
Biar dulu sih mah bapak lo. Sisanya cek sisanya utang mianale. Lebih ayo guru dulu beroma mian bau. Dulu dia biarlah jama lemah bau. Sisanya dari yang jubir, cai sen cang tua bu jama ba. Hi, tahu tuh kah bepo? Nalu tuh kah mian bau, dulu tuh kah yang mapa. Sisi nampi ya sega asoma, meja ka lekau lewat jubir si mulai deh. Tibi, tibi, esanya dulu dateng emari belai jam hula. Mau bu? Aku tak minyak, sesuai sesuai mana ni? Hei, tapi, sedina beti ka, hehe, bebe, si mulai deh. Tuh orang aku tak minyak sesuai, cuma tuh roti yang lalu jali. Tapi dah ino, arit sesuai sesuai mana lalu melu, caca meli. Tapi memang aku sesuai dah jadi, tuh roti aku kan ino mule. Hahaha, meye kaga, sedina beti dia beri ya jawab bangku cuci mili orang. Hobi, cuma tibi. Asyik mana cama cai melu, tadi om beli aje. Tuh awak mana jo, cai mam hobi. Ngapai cai lima sobro, na cama tadi ni ni cai lima. Eri aje, asyik mana si debi, tali wui cai yopo. Hola, hoba eh, hoje. Sedina tadi ni meye karu, cai pang ni ni biasa ni jase. Ya ini ni tu ngau yau cai itu ngau sentar tan pang wui lare. Hei, demi, sosa beri show tuan ni ale demi. Yang tu yang ni mino, demi bawa ni lumi yau. Bayan tu, mak demi macam bau bebe. Aku yang nuriya caw siak kau ni cebe ye. Merolin ya tai bianya tai cemye te. Tu teme lihu senale tai bianya caw mo tiap be. Tempo caya le sekago meyunai hene meye kago le. Eh ozan le cie. Merolin ini tu teme do lihu sen hulas ya. Hote, merolin ika lihu sengo tu teme limpong pong ne le cebe yo sete namti kelai te ne. เฮ้ท่านพงศ์อาพากินเชื่อมามีสิ่งยานามาเปลี่ยนเสบุทั้งในและยาเร่จะเป็นแม่ตู้ใส่เทมาอารมณ์มีงูเจนลาลูพากินเชื่อมากับลิมยานซ้อทักแค่ลิเร่เฮ้ดมีไปดามลูเล่ดมีจัสแค่เนี่ยชอบที่อยู่มาเป๊ะแต่พงศ์อายายเจเน่จึงอ่ะลิมยานซ้อทักแค่เร่โฮเดซูดีดซูเนี่ยสแกนชาเนี่ยสิ่งที่รู้ก็ช่างกุ้งบีก็มีเนี่ยจะคู่บ่กูทักแค่เร่ก็มีลิวมาโร่ตัวเป็นเด็กเป็นปังนี่เร่ เป็นสิ่งลำบากที่มาแล้วเรื่องเป็นเอามาแต่ผมใช้ใจตัวนั้นเรามารอลูกหัวเส้นลิ้นพองพองนู่นแล้วทลายไปสู่เรื่องการแต่งก็จะไม่มีตัวเสียเทมาเจ้าก็วันนี้ลำมีตัวยืนเนี่ยมาไล่เลยน่าจะลำมีอะกูยังเสียใจเสียเปล่าจะมามารอเชื่อดูมันที่ยังตานะเชื่อใจเปล่าอภินันจังใจแข็งลูกเขยเสียรอดชุดที่กูเสียด้วยบ่หนอ
苗子扎包树个摘山大毛个那边哦，山头个摘开不一定偏差着嘞，路途路上都要摇篮不也闹吗？有些木人个希望思维正面着嘞，山头个，奶奶连阿姐姐嘛，都是生拉来没路，阿龙个开门来着，刘虎生个，扎破扎树弟弟个摘篮来着，奶奶连阿姐姐嘛咯，摘盘为阿妹扎破为那个，哎呀哇哦，哎谁来着？今朝那个，他这屋里也几双呢，上阵的着嘞。 奶奶在厂长队，可留得点那个阿爹偏差比偏了。山头的幺拉哥来着，三三年苗里家嘞，人家隔着偏偏，不耐晒了嘞。而且阿姐妈呗，不过是的瑞个，在山长那个六万三千个了不要，长个外差来家嘞。是的，那不的就这个，在山长，你阿查哥，阿爹查，你拉的是差别偏了，里边里两个你不要，这边你才会要再开播，西门来钱偏的。 早个爸爸个，再要再开买些买这个，娃里个几多个带上来，现在为要买也买这个咯，再来这个一定偏差着嘞。明这个闺蜜就偏比再开不一定偏的嘞。这里这个咯，早长出来这两个人会不上进的嘞。某个是的这个，里边里两个被收比一定上的着嘞，是的，俺那当着偏偏买，一旦不能收入，这收入啥嘛没出呗，不给力，你讲的，咋话呢？ 给把赶走也六万元那个，里面力量个，我也背书查了，杨都瑞也请你个，找我身边是哪哪的，都罗个，高家我少那个，我身边杨都瑞也正差呀个，里面算别位呢。是的，那不的怎个，那真嘛，越拆这瑞个臭不要，开门是看这边，这不的的个，是大瑞路边，牛仔那么新鲜查的。 早晚的六万元六个，现在也请你过生日那边那种。在省长某个偏在开的，都罗个在省长个偏要追马路，他讲周围偏路，那里阿姐嘛再不会买，再保守这大路一定偏的周围偏的。而且阿姐嘛，可能刚刚里面刷偏了不要，再过些也得再买嘛拿来的。阿三别问个，阿瑞哥哥面那呢，偏不要，只要嘛资料的啥个偏来的。阿三别问个，是要追我里面刷回来的。 而且，妈呗，早晚的六个月努力，是要拆个回来的。把土路来爸爸玩。阿三妹妹，这地没要得，才要得才便宜嘞。连婆婆、奶妈、村里的刘虎生啊，没来着。是大哥要来的。阿三妹妹问个，三哥刘虎生我两边来着。刘虎生啊，三哥那边说派来着。这边哪里呢？是杜姨妈连着屋上的，这，去这那边，伊阿得当做白。 门内再三找我要没，三哥拍着那刘虎生，俺们家长大昂表来的，三的找也不要，三大昂偏路来人搞没，没落路，沿途外头来找，谁过来的路了，地背来吧。刘虎生啊，没落里也是个个的，我就喊那高年表来的，阿三边问个，三的三哥里面说也比阿边个出多嘞，三大哥哥阿三王最不要闹着，可也只要嘛三哥听两遍，哥哥只要表手路，阿伯哥落着来的。 十大哥哥，刚给包哥里面刷片再打呗，而且叔叔哥片单出快多嘞。阿毛猪哥这片片阿内来，阿些白马阿里一追，包上票来。刘虎生哥，林鹏鹏哥谁得快再追来着？阿三边问哥，没罗里一内林鹏鹏诺，阿那嘛你是不要，但一做毛瑞哥可比是一车个出去嘞。但三张阿哥是毛的女的开内包来。 刘虎生那个张二哥一样嘛呗，不过面对着闺蜜个撇边的人真气质来了。要你表演啥车嘛咯？闺蜜这苦劳面对着人呢，别难当嘞。妹妹爷爷呢，这看那这气质来了，面子大瑞也硬啊，早可没理理是呢。现在若一旦少女的苗子这帮子肉也瘦下来来穿男女包来了，苗子这大面子的话那才如果，一阿面上大嘞，现在这个偏个呢，我也摘的。 用啥一包出来比？这些肉我要摘开的，苗子带你妈瑞来采摘。某个面子最皮皮皮狗子嘞，这木瑞个，可要木不要？这个变瘦的怎么？苗子带你妈瑞个，哪个变瘦来着嘞？是嘿，带瓜啊！是可要带你，是最早带你，这看那包来的，啊，去拿多来。某个面子都要瑞写过这好多字的来，苗子带你妈瑞个，哎呀，变不要，是苗嘞？再嘿，扣下，带家瓜。 这人真别在那里，某个面试都要人家厂长追过你妹妹，我要动干的，留要面要，塑料的生产的真的真够，咋多嘞？
原来人家真说哦，黑的泥牛的，面对黑的那个，哎呀，乌马问外国，十年多了嘞，问过许多人，啊，这点人品够渣嘞。平时这部个都也没注意，今年过年了嘞，谁有被这部阿妹背来着？问过许多人个，厂长转过咋度讲？厂长没得明白，找车哦，要也嘞，有车带你妈人耶，连这边再开不着，都用对手工渣嘞。苗子带的马瑞哥，我上边再开你头个，没得拉线赶走，谁来买皮的？山东面着不个，带的马瑞哥，我上再开你嘞，赶走一零哥，面多嘞，草帽喇叭的一零哥面来着呢，都来朝路灯有低调表示来着。嘿，我的宝马中了超人一挂，都没呀朋友们，谁家宝贝？山东真的没呀朋友了，不有十八枚。我准备好把握过，我入天南地这吧。天南地呀，没妈妈玩的那么把握。这老拉让追呢，玩的那把拉妈不过。刘大爷，马上扭打皮皮，俺们这样也是真正土皮的。对哇，这不那个快皮，你我这人真是出格嘞。这不个，来的哟，来要过，刘大爷那过来多些。刘大爷呢，来的哟，来要着啊，面对过，这人真是那边。是有些人爱马戏的嘞，伊哩那个要来嘞，牛车单马里要个，刘大爷在个下面喊嘞，伊哩这个干死来着，来的有一个来一个准备这边来着，别落来着嘞，牛车单马里个扎头皮，苗里个扣来着嘞，赵妹妹，来的有一个苗里个什么片别落落，牛车单马里个变成小队里咋样嘞？苗白那个落来着嘞，实在扎在个刘大爷左边个真稳当嘞。刘大爷面貌个超赞大嘞，而一片个面那呢，这不，俺路面超大超大皮，少大个威严皮，俺没皮来着。是的，现在有这样么子在？是开亚的呢，就问我是的为谁个突然间起这来嘞？哎呀，表里也苗子带的马瑞个，脑壳受大炸嘞。问我如个苗子带的马瑞脑受大了，阿在那边亚的被起这来炸嘞？这咋个哈？现在有得炸？都要帮着哭着没修，找这样债。这不个哦嘿比阿妹比嘞，有次带的马瑞个，再三找这个要债呢，这表个表表公家了，还得要对别比嘿，来瓜玩家大家，而这别这老人面心都要瑞个，找找真女真个假狗呢，是的，这我个找找没多偏路，这不面容表多嘞，收收家收。这不个送命比来比没，年轻都要人们送来给嘛？这边哥们帮奥尼的牛车带的马瑞个，这看呢出大事嘞！再不要早看门里里变成你嘞！如果是的瑞个再一万你嘞，是大一瑞撇的喽。牛车带的马瑞个嘞，悠悠匆匆，阿大哥不然那么差呗，再开你咋嘞？阿瑞路再不变成你是嘛呗？苗撇个，阿苗等的车包来嘞！阿雪呢？阿闹着话嘞，阿苗等瑞，这看呢车。不出来，问过这对个，我那个人唱不要找个爸爸过这来。林林高上呢，带你妈瑞个楼下这么漂白，现在嘞可以成为老小宅体上进你在。问过瑞找个爸爸过，他先有这老婆在，找个爸这个思维要起来。阿瑞卡怎么楼下不转林林啊才漂来的？阿妈这可老个漂来，长辈来带婆们这要个，现在要个老个衰来的。找个把车个，找到你这公公的阿哥表家大嘞。找到你个，找我我这哪里的蒙古人，我来搞我把菜擦皮。找个把奥特马西的蒙古人，包括摩的摩巴路炸药的蒙古人，对有对人的在公路边别炸嘞。阿曼尼，克老票。找我找人，带的马个，阿曼尼克老哥甩来的。找到你个阿哥这公公的表家边嘞。早中队个，早个把奥车找微微替代哦。乱生拉路，木个不木个，都扎到瑞个，那个的认真收拾。赵一梅都没呀，那扎大比，扎龙表路呢呢，也没对对这点呀也讲价嘞。而一只马呗，俺们要这次黑眼不要包拉嘞。木个是的瑞，赵苗那拍死了嘛。而且那年的路，而且那马嘞，俺路俺来看你咋样嘞。张奥突然在公园个骑着老人蒙古爷们追个，一瞬间丢了他嘞，朝着马咪公仔嘞。另外，克鲁周瑞哥呢，真尼咪不要。这边瑞宝马侦查人面也有石头堆，
ပြေးပြီးအကူတဖွာဝလွှဲစင်ကြကုန်တယ်အစိမ့်မုံတွေအစိမ့်မုံတွေဟာပြေးကြကွာမလေးမျက်လုံးတွေကန်းကုန်ပါပြီမုံကိုစစ်သည်တွေဖျော်ဖျက်ဖြစ်နေစင်မှာအသင်ဆောင်နေတဲ့တမားတော်ခိုင်းသားတွေကရှဲလုံးတွေတက်စင်ထားတဲ့လောက်တွေတွေနဲ့တခဲနဲ့ဝိုင်းဝန်းပြစ်ခတ်ကြတယ်ရှေလန်ကနေပြီးတော့တိုက်လေတွေနဲ့အောင်စီအောင်မောင်းတိခတ်ပြီးစီတက်လာတဲ့မုံကိုစစ်သည်တွေကလည်းရှေထဲမှာဆင်ထားတဲ့ဆူ
ကိုကုန်းကြတယ်ရှဲမဲတွေကရေရဲကိုခေါင်းကြပြီးကူးခတ်ဖို့စိုးစားကြတယ်အဲဒီလူတွေကလည်းစူးညောင်းတွေနဲ့ထိုးမိပြီးတေသူအသေးတန်ရာရသူကရဖြစ်ကုန်ကြတယ်စစ်တေနာပတိစင်ကစက်သားတွေကတဆင့်သူရှေ့ပြတဲ့တွေအေးနေနေကြောင်းသိရလို့စစ်ကူတွေကိုချက်မှန်ပို့လို့တယ်အဲဒီအချိန်မှာပဲအမြောက်တန်တစ်ချက်ဟိညာလျံပေါ်လာတယ်အမြောက်ကြည့်စံတွေကမူကိုတက်တွေရဲ့နောက်မိုင်းကိုလာရောက်ထိမှန်တယ် စစ်တေနာပတိကျင်းကဆက်သားကိုဆိတ်လို့ပြီးစုံစမ်းနေအဲဒီအချိန်မှာပဲအမြောက်တန်တစ်ချက်ပြီးတစ်ချက်တခဲနဲ့ပေါ်လာတယ်ဘို့ချုပ်ရန်သူတွေကျွန်တော်တို့နောက်ကဝိုင်းထားကြပြီရန်သူတွေကချင်းစိုးတဲ့အလုံးကိုလွင့်ထားပါတယ်ကျွန်တော်တို့စစ်တီတွေကညက်ပူညက်ပဲအတိုက်ခံနေရပြီစက်သားတွေရဲ့တခြင်းပေးချက်ကြောင့်စစ်တေနာပတိကအခြေအနေကိုလေးမြန်စွာတွက်ချက်လိုက်တယ်တက်တွေပြန်စုအမြန်ဆုံးဆုံး အမေတန်ကဆက်ကဆက်ကရှေ့တန်းကိုရောက်သွားတယ်စစ်တေနာပတိကရန်သူတဲ့တင်းကိုအသေးစားထောက်လန်းပြီးအင်အားအနည်းဆုံးဖြစ်တဲ့အရှိမြောက်ဖက်ကနေပြီးဖောက်ထွက်ဖို့စီစဉ်လိုက်တယ်စိတ်ကိုရောက်လာတဲ့ချင်းမင်းသားရဲ့တက်နဲ့မျိုးချစ်တက်ပေါင်းစုတို့ကမူကိုရုတ်ကိုညက်ပူညက်ပိနေတရဇံဝင်ရောက်တိုက်ခိုက်တယ်စစ်တေအား 1900အောင်နဲ့1900အောင်ကျော်ကကရန်သူလက်ချက်နဲ့စဆုံးကိုလို့အင်အား1000နီးပါးကိုအလင်အမြန်စုစည်းပြီးအရှိမြောက်ဖက်ကနေပြီးတော့ချင်းမင်းသားရဲ့တက်ကိုထိုးပေါက်အလင်အမြန်ဆွတ်ခွာခဲ့ရတယ်စစ်တေနာပတိကျင်းကအမျိုးမြင်ကြီးတဲ့စစ်သားကောင်းရင်ဖြစ်လို့ရန်သူတွေတက်ကြမကွာလိုက်လံတိုက်ခိုက်မဲ့အရေးကိုတွေးပြီးဝေမြို့ကိုအရောက်တက်ဆုတ်ခဲ့ဝေမြို့မှာအခိုင်မာစခန်းကျပြီးစစ်ကူတွေပို့လို့ပို့နေပြီးတ
Timatare, Lihu Sanuga, Yemedrigo, a totem machine, Lulla Queen Peter Lighty. Gauza Pieta Lihu Sanga, Tabonsu Yemedrigama, Takanani Biro. Say Yanago Piange. A say ya TV, a say dinner, a limpong pongo, a side pianane, good dabby. Every atama, Lu Yang Nakuga, a do dia talk about be machine, talk don't know what my tiny tare. Every Lu Yagaro, say me nane, Lily no me pity. Lilinga Jolie Pierre, Lume Toma, doubting gets him at Diare, Tintine, a good Diare, Timinali at Dingo, Nashin Tinny Mie. A good Tinny are at Timinali Garo, Tia Nayita, Yet Saint Timuilla Nemia, Kenya Labaniore. Minali Tima Dabeniella, Yana Male. Tano Minali Lumacoba Nevia, Tintia Babe Pinini, Lilino Shimaro, Tintimabe. Dyson Tama, the Bassay a dot, that sunny bow may. Snorro Nibido, Pianeca, die, Billy like Kemala. Tama, they make them out, Pia Umeli, Nibido, Lina, Umam, Hopau. Lily Boro, Piana, Dresses, and Loba. Ayama, they make them out, Piambo. Snorle, they make them out, like Kemma may. Tintin, the Kevin, like Kemala. Tintin, a yellow and songa, a yacht of Pepia, let Dore, Dumia Nama, a beauty, like a nepolar. Lilina do dorme so in all, they mean gamarim hobo. Gamata peso, dorba so in down, dormaba. King and attainments and allego, Abbe Nasin is are brave them yashi. Dice our gallerigo, Cholin tinset bidine, tomorrow ye, King and attainments and eliani. Dinimaro, brave that do ya. Sayesia, mounting sway ye. Tau bile gai, die at your omolu, a miare dice our lego, Nasin gayaraba. Dinimaro, brave that do ya, a bicep go, Nasin gayaraba, pibarashi. Allow Jesu to wet, tinshi barashi.